သဘဂဝတော်တရားတော်တမ္မာသမ္ဗုဒ္ဓတ္တနမောတသဘဂဝတော်တရားတော်တမ္မာသမ္ဗုဒ္ဓတ္တနမောတသဘဂဝတော်တရားတော်တမ္မာသမ္ဗုဒ္ဓတ္တခொနည်းသာပြီးအပေါင်းရဲ့ဆင်းရဲဒုက္ခချမ်းသာကိစ္စမှန်သမျှကိုကဲတင်ကူညီပေးနေတော့ကျွန်တော်ရဲ့ဌာနမဟာနန်းတို့ဘာဘိုးတော်ကြားနေတယ်ကွာရကန်းစင်အောင်ဆရာတော့ဘာဘုန်းမောင်ဘာဘိုးဘောင်တွေကဘယ်လိုစားတယ်ဘယ်စားအင်္ဂါမန္တဝိဇ္ဇာဝိဇ္ဇာဆရာပေါင်းတို့ကပြင်ပိတ်တော်မူပါပြီကြွရောက်တော်မူကြပါကုန်လို့ကြွရောက်တော်မူကြပါကုန်လို့ကြွရောက်တော်မူကြပါကုန်လို့ကဲတက်စီဟဲ့ငါကိုယ်တိုင်ကဲတင်ပေးရမယ်ငါရှိကိုရောက်နေတယ်ခொနည်းသားသမီးတွေထဲမှာအမောင့်နဲ့အနှောက်တွဲလို့ကြူစားခံလို့တယောက်ရှိသူငါရှိကိုထွက်ခဲ့စေအခုငါရှိကိုထွက်ခဲ့စမ်းအခုငါရှိကိုထွက်ခဲ့စမ်းငါခေါ်တော့မလာသေးဘူးလားဆိုင်ရာပုတ်ကိုပြန်များနဲ့ထောက်လို့အခုရောက်ပို့လိုက်စမ်းကျွန်တော်တော့ခုလိုပြပါဆရာရေခုလိုပြပါအေးမင်းကိုယ်တိုင်တောင်းမှန်နေဆိုတော့ငါခွင့်လို့ပြရမင်းကိုခိုင်းထားတဲ့အောက်လန်းဆရာဒီနေမှာတောက်တခေါက်ပညာလေးနဲ့လှုပ်ရှားနေဒီရောမှာလဲသူ့ပြုစားထားတဲ့လူတွေမနေဘူးဒီတော့သူ့ကိုသူ့ပြုမှာဆက်နေပြီးနေတယ်အဲ့ချက်မယ်ကဲမင်းလည်းကြွရတော့တွားတော့တိတ်တူပါတော့ဘာဖြစ်ရမလဲဟဲ့စင်ကမြို့ကဲလိုက်တာဆရာကတော့လိုက်ခရုံးလိုက်ဆရာကတော့ကဲကဲဒီထဲမှာစနေသမီးတယောက်ပါနေတယ်မဟုတ်လားဟဲ့စနေသမီးလုံခဲ့တဲ့တစ်ပတ်ကနေရောက်ကြလေတော့မှပူတည်တည်တယ်မဟုတ်လားမိုက်တာဆရာရဲ့ဆရာဟောလိုက်တာနဲ့လေလက်တိကွတ်တီပဲနော်ကျမကပို့ထီရလေပြီးခဲ့တဲ့ဘက်ကမှဆရာဟောလိုက်တယ်လေတင်းတာမလွယ်ဘူးအေးအေးအေးငါမြစ်တာပို့နေရတယ်တိုက်ဆိုင်သွားလို့နင်းရောက်ကြဘာမှမဖြစ်ဘူးကျမလူသားအသက်ကိုဆရာကယ်လိုက်တာပေါ့နော်ဒါဆိုကျေးဇူးတင်တာဆရာရဲ့ဟိုဆရာကျေးဇူးကိုလေဟိုကျမဘယ်လိုဆက်အမှန်တော့မသိပါဘူးဟိုဒါပေမဲ့လေဟိုဆရာရဲ့ကျမမှာအကျိုးရတယ်ရှိတယ်ဆရာရဲ့ကြပါပြီစနေသမီးကိုကယ်တင်မှုအထက်ကငါ့ကိုအမိန့်ချထားပြီလားအထက်ကအမိန့်ပေးလိုက်တာဟောဒါဆိုအဘပေါ့အဘလည်းကျမလေးကလေပထမရှိရဲဆရာရဲ့ဟိုကျမတာဦးလေးမွေးတော့ပါလေဒီမှာမနေသိင်ကျမစကားတွေအများကြီးပူပြောမနေခုရောက်လာတဲ့လူတွေကခင်ဗျားလူပဲတို့ကရောက်နေကြတယ်လူကျိုးတို့ဘိုးတော်ကမနှောနဲ့ကြည့်ပြီးအကုန်သိပြီးသားဟုတ်တယ်စင်ဒီကြောင့်တည်းမဟုတ်ဘူးလေငါတို့ရဲ့အားလုံးကအဘကိုအားကိုးပြီးလာခဲ့ကြတာငါတို့တွေလည်းကြံသေးတယ်ဒီမှာမနေသိင်ကျုပ်တို့ဘိုးတော်အားလုံးယုံကြည်ကိုးကွယ်ယူတဲ့လူတွေပဲမတည်စင်တယောက်တည်းမဟုတ်နောက်မှလူတွေအများကြီးရှိသေးတယ်ဗျကဲကဲကဲတော်ကြတော့စကားတွေများမင်းချိန်ကုန်အခုဒီလိုရောက်လာလူအားလုံးငါမန်းတာတဲ့မေတ္တာရည်စင်နဲ့အကုန်ကယ်တင်ပေးမယ်တယောက်ချင်းလာတော့ကြအိမ်ရောက်လို့ထူးကြတဲ့ဆိုမှငါပြုတဲ့သာသနာအတွက်အလူငွေလာထည့်ကြအခုလောလောဆယ်တော့စေတနာပါလို့ထည့်သွားဟုတ်ပြီကဲဒီမန်းသားဖို့ကျုပ်အလဲနဲ့ခေါ်ပြီးမယ်ကျုပ်ခေါ်တဲ့လူပဲအရှိတက်လာခဲ့ဒါဘိုးတော်ရဲ့အမိတ်အားရဲ့အရင်ဘဝတော်ဆက်ခဲ့တဲ့သမီးတော်လေးတယောက်အိမ်အပြင်မှာရောက်အားရှိကိုရောက်ခေါ်ပြကြဆင်အဲ့ဒီလားအိမ်ထဲဝင်ပါလေသမီးလေးရဲ့ဘဝရှိရင်လေးစရာပါ
ပါကိုယ်တိုင်ထိထိုင်ဝင်ပြီးတော့ကလေးလေးပဲတင်ပြီးမှပြရတယ်ဒီနေ့တော့အပူရင်ငိမ့်သွားအောင်ဘာရဲ့မြစ်တာရည်စင်ရည်မှန်းလေးကိုတောက်သွားပြီတယောက်ပဲကျန်တော့လေ။နာမည်ဘယ်လိုခေါ်သလဲ။မိသားစုဘယ်နှယောက်ရှိသလဲ။ဖြစ်လာတဲ့ခက်ခဲကိုပြော။ဘိုးတော်ကယ်တင်ပေးလိမ့်မယ်။ကျွန်မနာမည်ကအေးတီလာ။ကျွန်မကမိသားစုနဲ့ဆိုပြီးဘူးတယောက်ပဲရှိပါတယ်။အကိုကြီးကလယ်ထဲမှာနေစားလောက်တာပါ။အခုကလယ်သိန်းချိန်နောက်ပြီဆိုတော့အကိုကြီးကအလုပ်လက်မဲ့ဖြစ်နေတာတော်တော်လေးကြာနေပါတော့။နောက်စပားဆက်ချိန်ရတယ်မရောက်သေးဘူးဆိုတော့အကျွေးရအရင်များပြီးတော့အိမ်ရောက်မလောင်ဖြစ်နေတာပါ။ဘူးကခင်ဗျာတာသမီးကိုကယ်တင်နေရဲဆိုတာကိုကြားတော့အားကိုးပြီးတော့လာခဲ့တာပါ။ဒါမဲ့ကျမနဲ့ဒီမှာအဆန်တရားမပါပါဘူးရှင်။ဝင်မပါလဲရတယ်။လူသာလာခဲ့။အနက်ဖန်ဘိုးတော်အဋ္ဌထံဝင်ပြီးနင့်ကိုကယ်တင်ပေးလိမ့်မယ်။အခုတော့ဘိုးတော်မန္တလေးရေမန်းလာတော့ဝေထက်စရာမလိုဘူးတော့လာ။လာပါရွာလေးရရှေ့တို့။တို့မှမကြောက်ပါနဲ့။လာပါ။လာပါ။မနေ့ကဆက်ဆက်လာခဲ့နော်။မီးတော်လေးတော်ရောက်လာပြီ။